ยาลเกกูเตชะซอมิจุนิเปพเรลุเกยาอญีเยเอ็นยูจิมิจุนิเปมญารุเปชเซตโพสังเกนิดิเพรลุเตเปดูคุยเอ็นยูจิเยกยาลเกอญีเตชะซอมิจุนิเปเพรลุอญีญะมิจุนิเปมญารุเปญีเซตุชินาเตเดซิมาญีชินายญะลุดาเชซานาทอดทายีนาเบอดิเยสายะตริโตเปพระคะกุมะบูบุทิติลิโอนิบีลิตริตันลิฐานินะပိပုတီတလီယိုနိညမညီရင်းညီရှင်နာတနာဧပြီလ28တွင်းညီရင်းညီရှင်နာညီနာဧပြီလ28အကူကယာလီကိနမမေချိုအလပိစုကတကအကူကိမတမန်ပရတနာအကူတကိလော်ရီမေချိုနိပိညော့အိုမြာရုညီတက်စီမနုရှင်နာစုပီလီယာဟော့ဒီလီယိုနိပိတပုတီတလီယိုနိအကူနမေချိုအလပိခါလိညမပကုကိမေချိုနိပိမြာရုဘဲရှုစေနာရှင်ညာညီကတကနမစကားတိုင်မေကျူနိပေးမြရုလူစေနာရှစ်တပဲလို့အများဆုံးတော့ဟောပဲဒီစာနာယိခါပဲစာနာယိခါပြီးတော့မှချမ်းမရေးအဓိကတော့အခုလဲဟိုရန်သူတွေကဒီလက်နဲ့ကန်ရပြည်သူတွေမခွဲခြားပဲနဲ့ဟိုပစ်ခတ်တက်ဖြတ်နေတော့အဲ့ဒီအာဆေဝကုတမှုလေအများကြီးကုန်ကြတယ်အနောက်တိမ်ပူဆောင်စီမို့တော့သူကလုံခြုံတဲ့နေရာမှာသွားကူတရတာကိုဆိုအဲ့ဒါလည်းအရေးကြီးပါတယ်နောက်ပြီးတော့သူတို့ရဲ့ဒီဟွာပေါ့အတက်ခုခုမလို့ပြောနေရာထိုင်ခင်းပေါ့တဲလေးတွေအဲ့ဒါတော့ကုန်ချက်များတယ်တတရကတော့ဟွာပေါ့လေအာဘလို့ပြောမလဲဒီပညာရေးကိစ္စပေါ့အဲ့ဒါခွာလက်ကျောင်းနေမှာနေဖွင့်နေတော့စီဗီရှောင်းစခန်းနေမှာအဲ့လိုမျိုးနောက်ခုကကြတော့အာဟွာပေါ့ဒီ CDM လှုပ်ရှားနေတဲ့လူတွေနောက်ရမှာလည်းသူဟာအများကြီးရှိတယ်သူတောင်းဝင်ရပါတော့တောင်းဝင်ကြရပါဝင်နေကြတဲ့ဥမာရေဒီအားလဲအဲ့ဒီမှာပဲမိခုနေရပါပဲရေကလည်းအလုတ်ပြန်လုံနေတရားဥပဒေစိုးမိုးရေးအရာဆိုရင်လည်းသူတို့တတ်နိုင်တဲ့လောက်တော့ဟိုလုံနေကြတော့အဲ့ဒီမှာလည်းအနေချင်းတော့ဟိုမြောက်ဝင်ပြရပေါ့လေအဲ့လိုဖြစ်ပါတယ်မေချွနိပေးရင်မှာတိပုကေဖုမေချွနိပေးခေဆာတိပုကေဖုအငေကေပုကေအပလော့မှုစစ်ထီနာကရဒော့ဆက်ပလော့စစ်ထီမေချွနိပေးဖုနော်တေခုညာယေကုလတမကနာကိပုကေတဆဆောမေကျွနိပေဖရလုအပလောမူစစ်ထေလုညာနိပေနိတေမေကျုစစ်ထေဟိတုအန်ယူဂျီဟိနိပေတုလုံလောက်မှုမရှိဘူးနောက်တော့ဒီလူပဲဆက်သွားနေမယ်ဆိုရင်တော့ဒါပူမူပြီးတော့မှခက်ခဲတွေ့လိုက်မယ်ပေါ့နော်လူထုတွေကနေပြီးတော့အဲ့ဒါကြောင့်ကျွန်တော်ကပူပြီးတော့ကုညီထောက်ပံ့မှုကလိုအပ်တယ်အာနောက်ဒီစိုက်ပြူရာဒီမှာကလည်းဘလူးမစိုက်ပြူချိန်ဆိုပြီးတော့မှဟိုဒီဘလို့ပြောစစ်ကောင်စီဖဲကနေဘရော့ဒီသူတက်ညာမှာမဟုတ်ဘူးလေ